ကဲအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့ကတော့ဝင်းပင်လေးတွေခုမှစိုက်တာပေါ့နော်ရက်20သားတော့ရှိပါပြီရက်20တော့ရှိပြီနော်စိုက်တာဝင်းပင်လေးရညှိုးနေလို့ဖြန်းရည်လေးပေးနေတာပါဖြန်းရည်လည်းကျွန်တော်ဒီလိုပေးတာနော်တယ်ကောင်းတော့မပါဘူးနော်လက်နဲ့နှိပ်ပြီးတော့ဖြန်းတာပေါ့နော်ဖြန်းရည်လေးပေးနေရေတို့အောက်ရည်တော့မပေးဘူးပေါ့နော်ဖြန်းရည်ပေးနေလို့ရေကိုအိုင်သွားတာပေါ့နော်ဒီလေဒီဘက်ပြန်ဟာရေအဖွာရက်20သားရှိသွားပြီပေါ့နော်ရက်20ရှိပြီခုဒီနေ့ကကျွန်တော်ဗီဒီယိုမှာလဲပင်လေးကမညှိုးသေးလို့မပေးတာပေါ့နော်ဒီလိုချမ်းပင်ဝင်ကြည့်ပြီးတော့ပင်လေးကညှိုးနေတာဖြစ်စီတော့ကြောင့်ကျွန်တော်တို့ကရေပေးရတာပါမိုးကလည်းမရွာရာသီဥတုကလည်းရမ်းပူတော့ကြော်လေပင်လေးတွေညှိုးနေပါတော့ဖျားလေးတွေညှိုးသွားတာဖျားလေးတွေငါ့ညှိုးနေတာဆိုတော့ကတော့ရှိသေးရပေါ့ဒါပေမဲ့ကျွန်တော်တို့ရေပေးလိုက်ပါတယ်နော်တယ်ကောင်းမပါပဲနဲ့ညီလေးကရေဖြန်းပြနေတဲ့စကေးလေးပါပေါ့နော်ဆိုရေကိုအဲ့လိုပိုက်နဲ့မတိုက်ပါဘူးကျွန်တော်တို့ဒီလိုဖြန်းရည်ပဲတိုက်တာဖြစ်ပါတယ်မိုးကလည်းဖြစ်တော့မိုးကလည်းလောဆယ်တော့မရွာသေးဘူးပေါ့နော်ကျွန်တော်ဒီမှာတော့တခြားဘက်တွေမှာတော့ရေကြီးရတော့ကြားပါတယ်ကျွန်တော်တို့ဒီမှာတော့ရေကမကြီးတဲ့ပြီမိုးမရွာဘူးဖြစ်နေပါတယ်ရေလေးလည်းပေးလိုက်အပင်ကြီးလမ်းခုနညွန့်နေတာအောက်ငှိုင်းကြအဲ့ဒါမပေးရသေးပဲနော်အဲ့ဒါခုမှစပေးတာပါဒါကတော့ဟိုနောက်ဘက်မှာတချမ်းပေါ့နော်ဒီဘက်ကလည်းနောက်ဘက်ကလည်းတချမ်းဟိုမြောက်ထဲမှာမြင်နေရတယ်ခုမှစိုက်မဲ့ခြံလေးပေါ့နော်အဲ့ပြင်ကတော့မစိုက်ရသေးဘူးဘေးကကြီးဘာညာလည်းမကာသေးဘူးပေါ့နော်ဟိုထဲမြင်နေရခြံလေးကတော့ဒီလေးတွေမှာညုံလေးတွေကညှိုးနေခေါင်းညုံမှန်းလေးတွေကမိုးကမရွာမိုးစောက်နေတယ်ပင်လေးတွေတည်သွားမှဆိုးလို့ပါဘေးကိုင်းစလင်းကန်းလေးဆိုမှညှိုးကြနေရလဲရမ်းပူတော့လေပင်လေးတွေမှာပြီးကြက်ကြည့်လိုက်မယ်ညှိုးလို့ဒီဘက်ဖြန်းတော့မလားတောင်းရောက်ဟုတ်ကောင်းလား